ကျွန်တော်ကဒီ true story တွေကိုလိုက်ကြည့်ရတာဝါသနာပါတယ်ဟုတ်လဲဆိုတော့တကယ်ဖြစ်ခဲ့တဲ့လူတွေတကယ်အလုပ်လုပ်ခဲ့တဲ့သူတွေမှာကျွန်တော်ယူစရာရှိရတယ်ယူလို့ရတယ်လို့ပယ်စရာရှိရတယ်ပယ်လို့ရတယ်အဲ့တော့ကျွန်တော်အဲ့ဒါကြည့်ရဝါသနာပါတယ်အဲ့တော့ဒီနေ့ကျွန်တော်ဗီဒီယိုတစ်ပုဒ်ကြည့်ရင်းနဲ့ကျွန်တော်နဲ့ဒီလိုမျိုး true story ကိုလိုက်ကြည့်ရတာပေါ့နော်ဒီ pattern တူတဲ့လူတွေအတွက်ကျွန်တော်ဒီနေ့ဒီဗီဒီယိုလုပ်တော့မှဖြစ်ပါတယ်ကျွန်တော်ခုကြည့်နေတဲ့ဗီဒီယိုက NVIDIA ရဲ့ story လို့ပြောလို့ရတယ် NVIDIA ဆိုတဲ့ကြတဲ့ကျွန်တော်တို့ရင်းတော့ဆိုရင်ဒီ laptop မှာနေကျွန်တော်တို့ sticker လေးမြင်မှုလေးမယ်ဒီ NVIDIA sticker လေးဘာမှတော့မသိဘူးကျွန်တော် laptop တိုင်းမှာပါတယ်ဒီApple product တွေအတွင်းကျန်တဲ့ဒီ laptop တော်တော်များပါတယ်ပေါ့နော်အဲ့တော့ဒီနေ့သူ့ရဲ့အကြောင်းကိုကျွန်တော်ကြည့်မှဖြစ်ပါတယ် That was one of the most exciting companies at the time. You're building a phenomenal reputation with some of the biggest names in tech, and yet you decide to leave to become a founder. What motivated you? Because remember, I used to be a dishwasher, and I mean that. I used to clean toilets. I mean, I cleaned a lot of toilets. I've cleaned more toilets than all of you combined. and some of them you just can't unsee. I don't know what to tell you. That's life. ဒီပါဆိုရင်သူ့ဘဝပြရင်တော့ဆိုရင်ကျွန်တော်တို့ကဒါအိမ်သာတော်ဆေးခဲ့ဦးတယ်အိမ်သာတော်ဆေးခဲ့ဦးတယ်သူပြောရဆိုရင်သူအဲ့ခုနကတော့ဒီ talk မှာဒီထဲမှာရှိနေတဲ့လူတွေအားလုံးတက်တော့မှသူအိမ်သာဆေးခဲ့ဦးတယ်ပေါ့နော်ဒါပေမဲ့ဒီနေ့ကျတော့လေသူကဒီ NVIDIA ရဲ့ co-founder လည်းဖြစ်တယ်ပြီးတော့ဒီ CEO လည်းဖြစ်နေပြီအဲ့တော့ခါကြရင်ဒီဘဝကတော့လူပဲပေါ့နော်ဘယ်လိုပြောမလဲအမြဲတမ်းကြီးပဲကျွန်တော်တို့ကမွေးကလေးကချမ်းသာလာတယ်ဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်ရင်အိမ်သာဆေးရဲ့လူတွေဖြစ်ရင်ဖြစ်မယ်ဒါပေမဲ့လူတိုင်းကတော့ကြာအိမ်သာဆေးရဲ့ဘဝကနေပြီးတော့ဒီလို CEO ဖြစ်နိုင်မယ်လို့တော့ကျွန်တော်တော့မယုံကြည်ဘူးပေါ့နော်လူတိုင်းကတော့အောင်မြင်နိုင်လို့ကျွန်တော်မယုံကြည်ဘူးဒါပေမဲ့ဒီလိုအောင်မြင်သွားတဲ့လူရဲ့ဘဝမှာလည်းကျွန်တော်တို့အနေနဲ့ယူလို့ရမယ့်ဟာတခုခုတော့ရှိမယ်လို့ကျွန်တော်မြင်နေပေါ့လေဟုတ်စကြည့်အောင် I didn't know how to write a business plan, and so I went to a bookstore, and the book says how to write a business plan, and so I bought the book. I should have known right away that it was a bad idea because this book is like 450 pages long. Well, I never got through it, not even close. ဒီမှာဆိုရင်သူပြောရတာပါလဲဆိုတော့တကယ်တမ်းလေကျွန်တော်မြင်တာကတော့လူတွေမှာနှစ်မျိုးရှိရပါတော့။တစ်ပိုင်းကကြတော့ကျွန်တော်တို့ကဒီ academic ဘိုင်းကိုစိတ်ဝင်စားရလို့ရှိတယ်။တချို့ကကြတော့street smart ဘိုင်းကိုစိတ်ဝင်စားရလို့ရှိတယ်။ academic ဘိုင်းကကြတော့ကျွန်တော်တို့ကကျောင်းတွေကိုတည်တည်ချာချာကျွန်တော်တို့ဒီ B ရဲ့အထိဝဲရတဲ့အထိတက်ချင်တယ်။ဒီကိစ္စတစ်ခုဒီဘာသာရပ်တစ်ခုကိုပေါ့နော်တည်တည်ချာချာနားလေခြင်းတယ်ဒီကဘာပါလဲသူတို့အကုန်သိခြင်းတယ်အဲ့ဒါပြီးတော့မှသူတို့အလုပ်လုပ်ရတော့သူတို့အနေနဲ့ပို့ပြီးတော့အားတန်တယ်ပေါ့ဒီလိုတစ်ပိုင်းရှိတယ်။တစ်ပိုင်းကကြတော့street smart လို့ခေါ်တယ်ပေါ့နော်။သူကကြတော့ဒီဘာသာရပ်တစ်ခုဆိုရင်သူဖတ်လိုက်တယ်နည်းမြန်ဒီ scan လုပ်လိုက်တယ်အဲ့ထဲမှာသူ့အတွက်အသုံးဝင်တာဘာရှိမလဲသူကြည့်လိုက်တယ်ကြည့်ပြီးတော့အဲ့ဒီချက်တွေပဲဆွဲထုတ်လိုက်ပြီးသူကတကယ်အပြင်လက်တွေ့ဘဝတွေကိုသူကသွားပြီးတော့လှုပ်လှုပ်ချင်တဲ့လူတွေရှိတယ်။အဲ့တော့ဒီဘဲကတော့ကျွန်တော်မြင်တာဒီ street smart ထဲမှာပို့ပါတယ်ပေါ့နော်။စာအုပ်450လုံးကြီးကိုသူပြီးအောင်ဖတ်မဲ့အစားသူ့တကယ်ပတ်စံပေးနိုင်မဲ့သူပဲသူသွားပြီးတော့စကားပြောလိုက်တယ်။ဘယ်သူမှန်းနဲ့ဘယ်သူမားတယ်ကတော့ကျွန်တော်ကမရှိပါဘူးဒါကတော့တယောက်နဲ့တယောက်နဲ့တူမှာမဟုတ်ဘူးဒါပေမဲ့ဒီဘဲကတော့အဲ့လိုဒီ street smart ကနေပြီးတော့အောင်မြင်လာပြောလို့ရပါဘူး and so instead of writing the business plan I just went to talk to Wolf Corrigan. He called me one day. He said, "Hey, you left the company. You didn't even tell me what you were doing. I want you to come back and explain it to me." And so I went back and I explained it to Wolf. And Wolf at the end of it, he said, "I have no idea what you said." And that's one of the worst elevator pitches I've ever heard. And then he picked up the phone and he called Don Valentine. And he called Don and he says, "Don, I'm going to send a kid over. I want you to give him money." The thing I learned is you can make up a great interview. You could even have a bad interview, but you can't run away from your past. And so have a good past. Try to have a good past. And in a lot of ways, I was serious when I said I was a good dishwasher. I was probably Denny's best dishwasher. And so anyways, eventually I became, a CEO. I'm still working on being
being a good CEO. But အဲ့တော့ဒီမှာတော့ကျွန်တော်အမြဲတမ်းပြောနေကြစကားတစ်ခုရှိရဲအဲ့ဒါပါလဲဆိုတော့လူတွေကဒီ first impression ကောင်းအောင်ပဲကြိုးစားကြတာပေါ့နော်ဒါပေမဲ့ second impression ကောင်းအောင်မကြိုးစားကြဘူးလို့တချို့လူတွေကျွန်တော်မြင်နေပေါ့နော်အဲ့ဒါပါလဲဆိုတော့လူတွေကပထမဆုံးတွေ့ရဲ့အချိန်ညာရင်သူတို့ကြိုက်အောင်သူတို့ဘယ်လိုပြောရမလဲလုံးဝကြွေကြသွားအောင်သူတို့ဝစ်စားတယ်ပြောဆိုတယ်ဒါပေမဲ့လူတွေမှာ first impression ထက်ဒီ second impression ကလည်းအရေးကြီးတယ်လို့ကျွန်တော်မြင်နေပေါ့နော်အဲ့ဒါပါလဲဆိုတော့အဲ့ second impression ကဘာမှရလဲဆိုတော့ဒီလူတယောက်ရဲ့လုံနိုင်စွမ်းပြီးတော့ तू ဘလောက် result ထွက်အောင်လုံနိုင်လဲ तू ဘလောက်တော်လဲအလုပ်လုပ်တာအဲ့ပုံမှာမူတည်ပြီးတော့မှကျွန်တော်တို့အဲ့ second impression ကောင်းတာပေါ့နော်အဲ့တော့ဒီမှာဆိုလဲသူ့ရဲ့ဒီဟာအဓိကဘာလဲဆိုတော့ तू အရင်တော့ကဘယ်လုပ်ပဲဖြစ်ဖြစ်ပေါ့နော် waiter လုပ်မှာပဲလုပ်အိမ်သာဆေးရဲ့လုပ်မှာလုပ်ဟို bus boy ပဲလုပ်သူကအဲ့အလုပ်မှာအတော်ဆုံးပဲဒီသူနဲ့ဒီရှိရဲ့မှာဒီ site မှာဆိုရင်သူဒီ waiter မှာသူအကျွမ်းကျင်ဆုံးပဲပြီးတော့အကယ်၍အိမ်သာဆေးရမှာဆိုလဲသူအိမ်သာဆေးရဲ့နေမှာသူအကျွမ်းကျင်ဆုံးပဲအဲ့တော့အဲ့ဒါကဘယ်မှာလာပြီးအထောက်အကူပြုလဲဆိုတော့ခုနကတော့ကသူစာအုပ်တွေအကုန်မဖတ်ဘူး business plan ဘယ်လိုဆွဲရမလဲမသိဘူးဒါပေမဲ့ခုနကတော့ပတ်စံသွားတောင်းတဲ့အချိန်မှာကြတော့သူ့ရဲ့တထေးကအရင်တော့ပုံစံတွေကိုကြည့်ပြီးတော့သူ့အကဲဖြတ်လိုက်တာဒီကောင်နဲ့လုပ်ရင်တော့ငါယုံကြည်ရမယ်ဒီကောင်စီကိုငါပတ်စံတွေထည့်လိုက်ရင်တော့ invest လုပ်လိုက်ရင်တော့ငါညံ့နိုင်တယ်ဒီကောင်ကငါ project တစ်ခုပေးလိုက်ရင်တော့ဒီကောင်ဒီဘယ်တော့မှဟိုလက်လျှော့မဲ့ကောင်မဟုတ်ဘူးဆိုပြီးတော့မြင်ပြီးတော့ပတ်စံပေးလိုက်တာပေါ့နော်အဲ့တော့ကျွန်တော်ခုနကပြောရတဲ့ဒီ second impression လို့ခေါ်တဲ့တကယ်အလုံးလုံးနိုင်စွမ်းတကယ် result ထွက်အောင်လုပ်နိုင်တဲ့အရေးချင်းကရေရှည်မှာအများကြီးစကားပြောရတယ်လို့ကျွန်တော်မြင်တယ် the first killer app was going to be 3D graphics. And the technology was going to be 3D graphics. And the application was going to be video games. At the time, 3D graphics was impossible to make cheap. It was $1 million image generators from Silicon Graphics. And so it was $1 million, and it's hard to make cheap. And the video game market was $0 billion. So you have this incredible technology that's hard to commoditize and commercialize. And then you have this market that doesn't exist. That intersection was the founding of our company. Electronic Arts' CTO is 14 years old and had to be driven to work by his mom. And he just wanted to remind me that that's who I'm relying on. And then after that, he said, if you lose my money, I'll kill you. And that was kind of my memories of that first meeting. ဒီမှာသူတို့လှုပ်သွားတဲ့ဟာကတော့သူ့အနေနဲ့ဒီအခွင့်အရေးကိုမြင်တယ်ဒါပေမဲ့အဲ့အခွင့်အရေးကခုနပြောတဲ့ဒီ graphic နဲ့ပတ်သက်တဲ့ဟာပေါ့နော် graphic တွေကိုအသုံးချဖို့အတွက်သူဒီအခွင့်အရေးကိုမြင်တယ်ဒါပေမဲ့တစ်ဖက်မှာဒါကိုအသုံးချဖို့အတွက် market လည်းရှိဖို့လိုတယ်ပေါ့အဲ့ချိန်တုန်းကဒီ video game တွေကအဲ့လောက်ခက်မစားသေးအဲ့တော့သူကဒီ video game တွေများအောင်မြင်မှပဲသူ့ရဲ့ဒီ graphic ကလည်းဒီ billion နဲ့ချီတဲ့ဒီ revenue ကိုရမှာပေါ့အဲ့တော့တွားပြီးတော့သူမှီခိုရတယ်အဲ့မှာ14နှစ်နဲ့ဟိုဘက်ကကလေးက CTO ဖြစ်နေတာပေါ့ပြောရမယ်ဆိုတော့ကျွန်တော်တို့မရနိုင်တဲ့ဘဝတွေပေါ့ထားပါတော့ဒါပေမဲ့ပြောချင်တာကတော့တစ်ခါလေကြာရင်ကျွန်တော်တို့ကကိုယ့်ရဲ့ဒီအခွင့်အလမ်းကိုမြင်တယ်ဒါပေမဲ့အဲ့အခွင့်အလမ်းရတဲ့အတွက်တစ်ဖက်မှာလည်း market ကိုပါ create လုပ်ရတဲ့business တွေရှိတယ်အဲ့တော့အဲ့လိုမျိုး business တွေအတွက်ဆိုရင်တော့ဒါက case study ကောင်းတစ်ခုပဲလို့ကျွန်တော်မြင်တယ် You do things based on core belief. So how do you continue with all of the people around you, our company and NVIDIA's management team and all of the amazing engineers that are there creating this future with me, all of your shareholders, your board of directors, all your partners, you're taking everybody with you. And there's no evidence of a market. That is really, really challenging. Start with a core belief, unless something changes your mind, you continue to believe in it, and look for early indicators of future success. ဒါတော့လူတိုင်းအတွက်တော့မဟုတ်တော့ဘူးအဓိကတော့အဲ့လိုယူသွတ်သွတ်နဲ့လှုပ်ချင်တဲ့ဒီ entrepreneur တွေအတွက်ပေါ့နော်ခါကြရင်ရှိရဗျာကျွန်တော်တို့ကကိုလှုပ်ချင်တဲ့အလုပ်ကိုတယောက်တည်းပဲယုံကြည်နေရတဲ့အခါတွေရှိတယ်ဘာလို့ဆိုကိုလှုပ်ချင်တဲ့ဟာက market ထဲမှာလုံးဝမရှိသေးတဲ့အသစ်ကြီး
အဲ့တော့ဘယ်သူမှလည်းမမြင်ဘူးသေးဘူးဘယ်သူမှလည်းမကြားဘူးသေးဘူးအဲ့တော့အဲ့လိုမျိုးလုပ်ချင်နေဆိုရင်ပြဿနာပါလဲဆိုတော့အဲ့ဟာကိုအရင်ဆုံးနားလည်အောင်ရှင်းပြရတဲ့အဆင့်ကတော်တော်ခက်တယ်ကိုယ့်ရဲ့လုပ်ဖို့ကင်ဘက်တွေကိုက share ရှင်ရှိရဆိုရင်ကိုယ့်ရဲ့ share ရှင်တွေနောက်ဆုံးကိုမှဟိုကြီးစားရှိရမိန်းမရှိရဆိုရင်တော့ငါဒါလုပ်မယ်ဆိုပြီးတော့သူတို့အရင်ဆုံးရှင်းပြရတဲ့ကိစ္စကတော်တော်ခက်တယ်တုံတန်ယုံကြည်မှုနဲ့အဲ့ဒါကိုရှင်းပြဖို့ဆိုတာမလွယ်ဘူးဘာလို့လဲဆိုကိုရှင်းပြလဲသူတို့ကနားလဲခြင်းမှာနားလဲတာလေအဲ့တော့ကြတော့နံပါတ်1ကအဲ့နားလဲအောင်ရှင်းပြတဲ့အဆင့်ကတော်တော်ခက်တယ်သူတို့ပါနားလဲသွားပြီဆိုရင်နောက်တစ်ဆင့်ကဘာခက်လဲဆိုတော့သူတို့အဲ့ဟာကိုပါကိုနဲ့အတူလိုက်ပြီးယုံကြည်အောင်လုပ်နိုင်ဖို့ကတော်တော်လေးခက်တယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့သူများမသိသေးတဲ့သူများမကြားသေးတဲ့ဟာတွေကိုရီးယားဖန်တီးနေတာဖြစ်တဲ့အတွက်ကြောင့်ဒီထဲမှာပတ်စံတွေကထည့်နေဒါပေမဲ့အဲ့ပတ်စံတွေချက်ချင်းကမြင့်မလာဘူးပြီးရင်အရင်တော့ကတခြားလုပ်ငန်းတွေဆိုရင်ဥပမာ Google မှာသွားရှာလိုက်ရင်တော့မှ profit loss တွက်လို့ရတယ်ဒါ Google မှာမရှာဘဲနဲ့ကျန်တဲ့အပြင်ကaccounting ကျွမ်းကျင်တဲ့သူတယောက်ကိုတွားပြီးမေးလိုက်ရင်တော့ငါဒီလုပ်ငန်းကိုဘယ်လောက်ရင်းလိုက်ရင်တော့ဘယ်လောက်နေမြင့်နိုင်တယ်ဆိုတဲ့ဟာမျိုးရရှိတယ်ဒါပေမဲ့အဲ့လိုမျိုးတကယ်လုံးဝအစ်စ်ကြီးကိုဖန်တီးခြင်းနေဆိုရင်ကြတော့ငါဘယ်လောက်ရင်းရမယ်လဲမသိဘူးငါဘယ်ချိန်မှာမြင့်မယ်မလဲမသိဘူး maybe 2 လနဲ့မြင့်တာလည်းဖြစ်နိုင်တယ်လို့2 နှစ်နေမှာမြင့်တာလည်းဖြစ်နိုင်တော့အရန်ခက်တယ်ဒါပေမဲ့အဲ့ဒီအချိန်မှာဒီ leader ပေါ့ပထမဆုံး idea ရတဲ့သူကဘယ်သူနဲ့မှမတူအောင်ကိုယ့်ယုံကြည်နေဖို့လိုတယ်ဆိုတဲ့ဟာကိုသူပြောသွားလို့ကျွန်တော်မြင်တယ် In times like these, how do you steer the company and keep the employees motivated at the task at hand? My reaction during that time is the same reaction I had about this week. Earlier today, you asked me about this week. My pulse was exactly the same. When your share price drops 80%, it's a little embarrassing, okay? And you just want to wear a T-shirt that says "It wasn't my fault." But even more than that, you just don't want to. You don't want to get out of your bed. You don't want to leave the house. All of that is true. All of that is true. ဒီမှာသူပြောသွားတာတော့ဘယ်လိုပြောရမလဲဒီကုမ္ပဏီမှာ share ဈေးနှုန်းတွေ 80% ထိတောင်ထိုးကျသွားတဲ့အခါတွေရှိခဲ့ဘူးတယ်ပြီးတော့အဲ့ချိန်တော့ဆိုရင်သူရန်စိတ်ညစ်တယ်ပေါ့နော်ဒါပေမဲ့သူ့ရဲ့အားထုတ်မှုကကြတော့ဒီ 80% ကျတဲ့အချိန်မှာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ကောင်းနေတဲ့အချိန်မှာပဲဖြစ်ဖြစ်အားထုတ်မှုကဒီတစ်ခုတည်းပဲပေါ့နော်အဲ့ဒါတော့တကယ်တမ်းပြောရမယ်ဆိုရင်ကျွန်တော်တို့ဒီအလုပ်ကိုတော်တော်လေးpassionate ဖြစ်ပြီးတော့တော်တော်လေးကြိုးစားတဲ့သူတွေမှာပဲတွေ့ရတဲ့ဟာလို့တော့ထင်တယ်အဓိကကျတော့ကျွန်တော်တို့ကဒီအလုပ်တစ်ခုအရန်ချစ်သွားရင်ကျွန်တော်တို့ကအလုပ်လုပ်နေလို့မမြင်တော့ဒါဒီကျွန်တော်နေ့စဉ်ထမင်းစားတယ်နေ့စဉ်ရေတောက်တယ်ဒီလိုမျိုးပဲအလုပ်ကလည်းအဲ့လိုဖြစ်လာတော့ကြတော့ဒီပေါ်မှာမင်းဘယ်လိုစူးစမ်းလိုက်တာလဲလို့မင်းဘယ်လိုမျိုးဒီပေါ်မှာစိတ်နှစ်လိုက်တာလဲလို့ပြောတဲ့အချိန်တိုင်းအဖြစ်မရှိဘူးဒါကြီးကကျွန်တော်ကွန်ပျူတာမှာပါတဲ့ default လို့ဖြစ်နေတာမနေ့ကျရင်ငါနိုးလာမယ်အလုပ်လုပ်မယ်ထမင်းစားမယ်ရေတောက်မယ်ဒါတွေအကုန်လုံးဒီ normal ဖြစ်နေတာအဲ့တော့ဒါတော့လူတိုင်းရဖို့တော့မလွယ်ဘူးတကယ်အလုပ်ပေါ်မှာ passion ဖြစ်တဲ့လူတွေအတွက်ကတော့မင်းဘယ်လိုစူးစမ်းလိုက်တာလဲလို့မင်းဖြေသိရှိမယ်လို့မထင်ဒါဒီ default ပဲ Look, there are a lot of things we don't control. You know, there are a lot of things we don't control. Your job is to make a unique contribution. Live a life of purpose. To do something that nobody else in the world would do or can do. To make a unique contribution. So that in the event that after you're done, everybody says, you know, the world was better because you were here. You know, have a core belief. Gut check it every day. Pursue it with all your might. Pursue it for a very long time. Surround yourself with people you love and take them on that ride. So that's the story of NVIDIA. အဲ့တော့သူပြောရတဲ့မှာပထမဆုံးတိုက်ဆိုင်တာတစ်ခုပေါ့နော်ဒီကဘာကျော်တထေးတွေအကုန်လုံးကချမ်းသာသွားတဲ့အချိန်ညရင်တော့မင်းချစ်တဲ့သူနဲ့အတူနေပါမင်းမိသားစုကိုအချိန်ပေးပါလို့အများကြီးပြောကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်လိုက်ကြည့်သလောက်ကတော့တကယ်တမ်းကသူတို့ဆက်စကြိုးစားတဲ့အချိန်မှာသူတို့မိသားစုတွေကိုလည်းအချိန်မပေးနိုင်ဘူးအိမ်မပြန်မဲနဲ့ည7:00ထိုးတနာရီထိုးဒီအလုပ်လုပ်ရတဲ့နေ့တွေလည်းအများကြီးပဲပြီးတော့ဥမာ social ဒီပွဲတွေပေါ့ထားပါတော့မင်္ဂလာဆောင်ဒီမသွားနိုင်တာတို့ပြီးအများကြီးချင်းမသွားနိုင်တာလို့ပြောရတော့ဒီ
entrepreneur တွေရဲ့ဘဝမှာနေ့စဉ်အလုပ်ဆိုပြီးတော့နေ့စဉ်သွားနေတဲ့ဖြစ်တဲ့အတွက်ကြောင့်သူတို့ဒီလို miss out ဖြစ်တာတွေအများကြီးပဲအဲ့တော့ကြတော့အဲ့တခုတော့ကျွန်တော်ကအမြဲတမ်းသတိထားစေချင်တယ်ပေါ့နော်ဘာလို့သူတို့အောင်မြင်တဲ့အချိန်မှာဒါချက်ရဆိုအချိန်ပေးပါပြောတော့တကယ်တမ်းစပြီးစူးစမ်းနေတဲ့လူတွေဆိုရင်အချိန်ကပေးလို့မရဘူးအဲ့တခုတော့ကျွန်တော်အမြဲမြင်နေပေါ့နော်နောက်ကြံပြောရတဲ့ဟာတွေကတော့ဒါတွေကပြောရမယ်ဆိုရင်ဒီအောင်မြင်သွားတဲ့လူတိုင်းပြောနေကြစကားတွေပါပဲမင်းယုံကြည်တာကိုလုပ်ပါတော့မင်းဒီတခုပေါ့မင်းအမြဲတမ်းဒီဇိုင်းမဲ့လုပ်ရမယ်ဆိုတော့ဟာတော့ဒါအောင်မြင်သွားတဲ့လူတွေအတိုင်းကပြောတဲ့စကားဖြစ်တဲ့အတွက်အများကြီးထူးခြားလို့တော့မမြင်ဘူးဒါပေမဲ့ဘာပြောပြဒီအိမ်သာဆေးတဲ့ဘဝနေပြီးတော့ခုချိန်မှာဆိုရင်တကယ်ကမ္ဘာတန်ဖိုးအကြီးဆုံးเนาะဒီ Apple တို့ဘာလို့တော့မှဖြတ်ပြီးတော့ကြော်ဖြတ်ပြီးတော့မှရောက်လာတဲ့ Nvidia က CEO တယောက်ရဲ့ပြောစကားတွေကတော့ကျွန်တော်တို့တွေးစရာအများကြီးရတယ်လို့ကျွန်တော်မြင်တယ်အဲ့တော့ဒီဗီဒီယိုအစအဆုံးကြည့်ချင်တယ်ဆိုရင်လည်းကျွန်တော်အောက်မှာ link ချပေးထားမယ်အဲ့မှာတော့ English လို့ပေါ့လေအဲ့မှာသွားကြည့်လို့ရတယ်ကျွန်တော်ကတော့ဒီဗီဒီယိုကြည့်ပြီးတော့ခံစားမိတဲ့ဟာတွေကိုကျွန်တော်ဒီနေ့ဒီဗီဒီယိုမှာပြောရဖြစ်ပါတယ်